အခုဒီမှာပစ္စည်းစီနေတာပစ္စည်းစီနေနေပြောစရာလေးပေါ်လာလို့ပေါ့နော်အဲဒါလေးကတော့ဗာလဲဆက်စီပေးပေါ့ဟယ်လိုအားလုံးပဲမင်္ဂလာပါရှင် Beauty by Ninin Cosmetic YouTube Channel လေးကနေကြည့်လေကြည့်စုလိုက်ပါရဲ့ဒီနေ့ပစ္စည်းစီရင်းနေပေါ့နော်တခုတတိယလို့အဲ့ဒါအတော့ဗာလဲဆိုအခုကငွေစည်းလည်းတက်နေရည်လေးနော်အဲ့ဒီတော့နည်းနည်းလေး budget စေးဘက်ကိုသွားချမယ်နော် budget စေးလည်းဖြစ်တယ်ကိုယ့်ရဲ့ဒီ skin အတွက်ဆိုလို့ရှိရင်လည်းအာဆိုးချိုးမရှိဘူးပေါ့နော်ပြောရလို့ရှိရင်တင်မယ်ဆိုလို့ရှိရင်လည်းအရန်ကို save ဖြစ်တယ် budget လေးလည်းမစိုးဘူးအဲ့ဒီအထုပ်လေးတွေကိုပြသပေးမယ်နော်အဲဒီမှာအခုဒီမှာတွေ့နေရတဲ့ဒီတွေ့နေရတဲ့အထုပ်ကလေးတွေအကြောင်းကိုပြောသွားပေးမယ်အမှတခါလေးမေးရလေအထုပ်ဆန်ခရင်တို့အထုပ်မွိုင်းထရေးဇာတို့မေးတယ်အဲ့ဒီမေးတာလေးတွေကိုပြသွားပေးမယ်တခါလေးနော်မိတ်ကပ်ကိုမှဒီကောင်ကသူက fit me နော် fit me ဆိုတော့ဒါအစီပြန်တဲ့သူတွေအာတိတ်တိတ်ကလေးဖြစ်ချင်တယ်လုံးဝတိတ်တိတ်ဒီဒီအာ look လေးကိုရချင်တယ်ဆိုရင်ဒီဥစားလေးတော့ဒါလေးပုံမှာဒါက128 128ဆိုတော့အသားလက်အတွက်အဆင်ပြေရယ်ပေါ့နော်ဒီအထုပ်ကလေးဒါလုံးဝအဆင်ပြေရယ်ကွာအသားလက်အစီပြန်တဲ့သူဆိုလုံးဝတကယ် finish look ရတယ်ဒါတော့ CC cream CC cream နေရတော့ဒါ color correcting လုပ်ပေးရယ်သူတို့ရဲ့ဒီမဲလို့ဒီခြားလေးပေါ့နော်မညီရဒီနှာခေါင်းခြားလေးမညီရတို့အဲ့လိုတခုခုပေါ့နော်မျက်နှာမှာမညီတဲ့အရာလေးကိုသူကဖုံးပေးရယ်ပရိုင်မာအနေနဲ့သုံးမယ်ဆိုလို့ရှိရင်လည်း CC cream လေးကိုသုံးလို့ရတယ်ပေါ့နော်ဒီဟာအထုပ်ကလေးပြီးရင်နောက်ထပ်ပြပေးမှာကတော့ဒါကစားတော့ serum ကိုမှသူကcollagen ပါရယ် collagen ပါတော့အသားအရည်ကိုတင်းရင်းနဲ့ Milay brand ကတော့ပြောစရာမလိုတော့အောင်ကောင်းလွန်တဲ့ brand လေးနောက်ထပ်တစ်ခုကရော CBD cream ဒါကတော့ပျော်ဖိတာ CC cream BB cream DD cream တွေပေါင်းထားတဲ့အတွက်ကြောင့်သူကလုံးဝသူ့တစ်ခုကိုလိမ့်လိုက်တာနဲ့တခါရဲ့အသားလေးကညင်ညင်ညက် look လေးကိုရရယ်အသားဖြူဖြူညိုညိုအဓိကတော့အသားလက်ပေါ့ဒါက light base ဖြစ်တဲ့အတွက်ကြောင့်ပေါ့နော်အသားလက်သမားရည်ဆိုရင်အဆင်ပြေဒီ CBD cream လေးရာเนาะပြီးလို့ရှိရင်ကိုကဂျိုင်းသားတွေအော်တခုပြောမယ်เนาะဒီအထုပ်တွေထဲမှာအာ3ပုံပုံ2ပုံလောက်ကတော့ပြောပြသားလေးတွေပဲအဲ့တော့အမြန်လေးပဲပြောလိုက်မယ်เนาะဒါပေမဲ့ဒီရှိရှိသမျှအထုပ်တွေအကုန်လုံးကိုခြုံပြီးတော့ဗီဒီယိုမြဲရသည်လို့ဒါရိုက်ပြီးတော့ခါရဲလာပြောပြတာအာအထုပ်ပြောပြပါအထုပ်ပြောပြပါနဲ့တွေ့နေလို့လीเนาะအဲ့ဒါနဲ့တခါရဲပဲရိုက်ပြပြတာပါเนาะသားတော့ chain da squat chain du တတာအနည်းနည်းနူးနူးညံ့ညံ့ squat ပေါ်တော့ squat အသားလေးရလေလေမကျန်းဘူးတိလားအာဟုတ်တယ်မကျန်းဘူးအေးအေးလို့ဒီ squat လေးတွေမိုက်တယ်တိလားမစိုးဘူးဒါ budget save ဖြစ်တယ်လို့ပြောလို့ရတယ်မျက်နာတော့မလုံနဲ့နော်မျက်နာတော့မလုံပါနဲ့ဒီဥစ္စာလေးနေနောက်ထပ်တစ်ခုကတော့ဒါကတော့နေလောင်နေတဲ့သူလေးပြင်ဒါကတော့အေးရှိပါတဲ့အတွက်ကြောင့်ဒါလေးရလေဒီဒီမှာဆိုလို့ရှိရင်ဒီနောက်မလေး watch channel ကြီးထွက်နေရွာလဲပေးမှာအဲလိုမျိုးခန္ဓာကိုယ်မှာထွက်နေရဆိုရင်အဆင်ပြေရွာအဲ तू က scrub အနေနဲ့လုပ်ချင်လဲရရဲ့ပြီးရင်အဲလိုခွာချိုက်ဟာပုံစံမျိုးနဲ့လုပ်ချင်လဲရရဲ့ပေါ့နော်ဒီဒူးတွေတောင်းနေလဲအကုန်ရရဲ့ဒီထုပ်လေးပြီးရင်နောက်ထပ်တစ်ခုကတော့ watch and tose ကို budget save တဲ့ကတုံးကျင်နေဆိုဒီဟာလေးတုံးကြည့်ဒါက nami က watch and tose လေးပါနော်ပြီးရင်နောက်ထပ်ပြောမှာကတော့ဒါကမီလေးရစီရန်လေးဒီအကြောင်းကလည်းဟိုးဟိုးဟိုးရက်တုန်းကပဲပြောထားပြီးသွားပြီဆိုတော့အရင်ကြီးတော့မပြောတော့ဘူးအစီထိန်ပေးရယ်ကွယ်နော်မိလို့ရှိရင်ဒါအကြောင်းလေး smooth toe ကအဲဒါ smooth toe ဒါခရမ်းချင်ကြီးရယ်ရောကက်ရယ်ပါရဲ့အတွက်ကြောင့်လေအသားအရည်ကိုလေရှယ်မွိုင်းချာဖြည့်ပေးတယ်ကွာပြီးတော့သူ့ရဲ့တချာကိုကန်ကြီးလိုက်တာလဲလေလုံးဝဟိုကျဲကျဲအေးအေးပုံစံမျိုးလေးပဲသွားတယ်ခရင်တိုင်းမဟုတ်ဘူးအစင်ပြေတယ်သူလည်းမျက်နာလည်းရရတခြားကိုလိမ့်ကျင်နေနေရအကုန်လုံးလိမ့်မယ်ဆိုရင်လိမ့်လို့ရပါတယ်เนาะဒီဥစားလေးဆူတင်းကျယ်လေးပေါ့เนาะ 92% ဆူတင်းကျယ်ပေါ့လုံးဝမိုက်ဒါလေးမစိုးเนาะ budget save မျက်နာတော့လည်းအစင်ပြေတဲ့အထုပ်ကလေးเนาะဒါကတော့နေလောင်တာတက်တာတဲ့အထုပ်ပြောပြီးသားเนาะပြီးလို့ရှိရင်ဒါကwatch and see ဘင်းတန်းရှိတဲ့သူတွေပေါ့เนาะသုံးမယ်ဆိုလို့ရှိရင်လည်းသုံးလို့ရရဲ့ဒါ watch and see ဘူးမရှိဘူးနေလောင်တာတက်တာခြင်းနဲ့เนาะအဲ့လိုမျိုးလေပြီးတော့ဒါ brightening กว่าကိုက watch and see ဘူးရှိတယ်ဒါပင်မဲ့လေ brightening ဖြစ်တာမျက်နှာလေးလင်းလင်းလေးဖြစ်တာသုံးခြင်းနဲ့အစီပြန်တာတက်တာဆိုဒါလေးပေါ့เนาะဒါတော့လေ skin လေးကိုပန်းရောက်တန်းခြင်းတဲ့သူတွေဆိုရင် DC brand လေးသုံးပါเนาะပြီးရင်နောက်ထပ်တစ်ခုကတော့ tint date အမဲဆက်မဲ့ကြောက်တက်တာခြင်းနဲ့ဆိုရင်ဒီဥစ္စာလေးเนาะဒီဟာလေးသုံးပါပြီးရင်နောက်ထပ်တစ်ခုကတော့ချွေးပေါက်ကြယ်ရာတက်တာရယ်ပြီးလို့ရှိရင် aging
အေးဂျင့်ကိုလည်းခဲပေးရဲအဲ့ဒါတော့ဒီဥစားလေးပါနော်ဒီဥစားလေးပြီးလို့ရှိရင်နောက်ထပ်တစ်ခုကကျတော့ကိုကတင်းတိတ်အမဲဇက်မဲ့ကြောက်တတာစင်းနဲ့နေလောင်ထားတာတတာစင်းနဲ့ဆိုလို့ရှိရင်ဒီဥစားလေးကိုအသုံးပေးပါနော်အာပြီးရင်ဒီဟာကတော့ Garnier Serum ကGarnier Serum ကသူကwine control လုပ်ပေးတာပေါ့နော်ဒီဥစားလေးက wine control လုပ်ပေးတယ်ဒီဟာလည်းအဲ့လိုပဲအဲသူက12နာရီကြာ wine control လုပ်ပေးရရဘာတုံးတုံးရရပေါ့နော်ဒီဥစားလေးဒါကတော့အမဲဆက်ပါပို့ပြီးတက်တာရကွာဒီလိုလေးပေါ့နော်ဒီလိုလေးနော်ဒီဥစားလေးပါဒါတော့ Garnier Serum လေးပြီးရင်နောက်ထပ်ပြပေးပါမယ်ရှင်cover mat cover mat ကကြတော့အပြစ်အနာစာရေးဖုံးခြင်းအဆင်ပြေတယ်ဒီဟာလေးပြီးရင်ဒါကကြတော့ consoler consoler natural base ဖြစ်တဲ့တကြောင်အသားလက်သမားရေးဆိုလဲအဆင်ပြေဒီဟာဒါနာမီက consoler ကွာကိုကတခါတလေမှ make up လင်းနေညကွင်းညူကလည်းဖုံးခြင်းနဲ့အမဲဆက်လေးလည်းဖုံးခြင်းနဲ့ဆိုဒီဥစ္စာလေးကိုရွေးချယ်ပြီးတော့သုံးကြည့်ပေးပါနော်ပြီးလို့ရှင် serum နှစ်ခုဒီနှစ်ခုကလည်းပြောပြသားရပါပဲဗောနော်ပြောပြသားရဆိုရင်တော့ plop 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 ပဲပြောလိုက်ပါတော့မင်းနော်အဲပြီးလို့ရှင်ဒါဝါချန်စီမှုရှိရဲတတခြင်းနဲ့ဆိုရင်ဒီ serum လေးကိုသုံးပြီးရင်နောက်ထပ်တစ်ခုကကြတော့ဒါလေးကတော့ sunscreen ပေါ့ဒါ makeupပါပါလေးပါရဲ့မိတ်ကလည်းလိမ့်ခြင်းနဲ့မိတ်ကလိမ့်တယ်လို့ကြီးအဲ့လိုထူးထူးပြပြကြီးလည်းမကြိုက်ဘူးလုံးဝတဘာဝဆန်ဆန်လေးလုတ်ကိုလို့ခြင်းနဲ့ဆိုရင်ဒီဟာလေးဒါမီလဲကဥစ္စာလေးလုံးဝတကယ်စီမံဖောင်ဒေးရှင်းဆိုတဲ့အတိုင်းကျဲကျဲလေးနဲ့သွားတာကွာနော်ပြီးရင်နောက်ထပ်တစ်ခုကတော့ဒီနှခင်းကြီးမိုက်တယ် Velvet Matte လေးဒါလေးစိုးလိုက်တာနဲ့မျက်နှာလင်းတက်သွားမယ်ကွာနော်ပြီးလို့ရှိရင်နောက်ထပ်တစ်ခုကကျတော့ကွာ Sunscreen ပြီးလို့ရှိရင်အဲ့လိုတုံးအပ် Cream ပုံစံမျိုးလေးလိမ့်ခြင်းနဲ့ဆိုဒီဥစ္စာလေးမတရားကောင်းနဲ့ဝါချန်စီဘူးထွက်တဲ့လူတော့မရအောင်နော်ဝါချန်စီဘူးမထွက်တဲ့လူပဲရမယ်ပြီးရင်နောက်ထပ်တစ်ခုကတော့ Peeling Peeling ကိုမှ Budget Safe လေးဖြစ်တယ်ဝါချန်စီဘူးလည်းတက်တာချင်နေဆိုရင်ဒီဥစ္စာလေးတုံးကြည့်ကြည့်နော်ဒီ Peeling လေးတုံးကြည့်ဝါချန်စီဘူးအရန်ညရင်တော့မတုံးနဲ့ပေါ့နော်နည်းနည်းပါးပါဆိုတုံးလို့ရရဲ့ပြီးရင်နောက်ထပ်တစ်ခုကတထုပ်သေးနဲ့ဒီ makeup ကိုပြလို့ရှိရင် concealer ရောအကုန်လုံးပါပီးသားဆိုရင်ဒီဥစ္စာလေးဒါလေးလည်းအဆင်ပြေရေနော်ပြီးရင်နောက်ဆုံးတစ်ခုကကျတော့ sunscreen sunscreen ကိုမှ collagen လည်းပါရယ် snake ကွာအဓိက snake ပါရယ်တောင်ချွေးပေါက်ကျဲရလည်းတက်တာရယ်ပြီးလို့ရှိရင်စန့်ကျုပ်အားအရန်ကောင်းနေဆိုရည်နော်ချွေးပေါက်ကျဲရတက်တာရယ်ရဲကာပေးတယ်ဘူးတွေတော့လာရယ်ဒါပေမဲ့အထုပ်ကလေးတွေတေးချာတော့အထုပ်တုပ်တုံးရင်တော့တော်တော်တုံးရပါရယ်ပေါ့နော်โอเคดาก็โดดีมาရှိတယ်အထုပ်ကလေးတွေကိုအကောင်လုံးပြပြပေးလိုက်တာပါအထုပ်အထုပ်ပြပြပါဆိုလို့ပြပြပေးလိုက်တာပါလို့เนาะအဲ့ဒီမှာဆိုလို့ရှိရင်အသားလက်သမားလေးတွေတုံးလို့ရဒီမှာဒီလိုတစ်ချက်ပြပေးမယ်ဒီမှာ0202မတွေ့ရဘူးထင်တယ်ပေါ့နော်02 live ပေးဒါဆိုရှင်အသားလက်သမားကြီးအဆင်ပြေရယ်ပေါ့နော်ဒီလိုမျိုးလေးတွေဒီ01ဆိုလဲเนาะအဲဘယ်လိုပြောမလဲအရင်မညိုရဲသူဆိုတုံးလို့ရရယ်ကွာအလဲလက်ဆိုလုံးဝအဆင်ပြေရယ်ဒီဥစ္စာလေးရလीเนาะအဲဒီကောင်ဆိုလို့ရှိရင်လဲတုံးလို့ရတာပဲเนาะအဆင်ပြေပါလေတော်တော်များများလေဒီကောင်ဆိုလဲဒီ snake ကလဲ02ဆိုတော့ဒါလေးလဲအဆင်ပြေရယ်ပေါ့เนาะโอเคဒါဆိုရင်เนาะဒီဗီဒီယိုလေးကိုဒီညပါပဲအဆုံးတက်လိုက်ပါတော့မယ်ဒီဗီဒီယိုလေးကိုအခုလိုမျိုးအချိန်ကြီးအဆုံးကြည့်ပြီးလို့လဲကျေးဇူးများကြီးတင်ပါတယ်လေเนาะအဲတည်ချင်တာရှိလို့ရှိရင်ဒီဗီဒီယိုနဲ့မဆိုင်လဲ comment မှာ make ခဲ့လို့ရပါတယ်เนาะအဲဆိုရင်အားလုံးပဲတက်တာပါနောက်ထပ်ဗီဒီယိုလေးနဲ့ပြန်လဲဆက်တင်မယ်เนาะ